မြစီမ TV ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးမယ့်အစီအစဉ်လေးကတော့အနုပညာရှင်နဲ့သကဝိုင်းဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အစီအစဉ်လေးမှာဒီတစ်ပတ်ဖိတ်ကြားထားတဲ့သူကတော့ကိုပိုင်တန်ဆင်တခြင်းတွေကိုဒီဇိုင်းမှတ်မှတ်20ကျော်ပေါ့နော်ဒီဆိုအောင်မြင်လာတဲ့အခုချိန်ထိအောင်မြင်နေစေတည်ရစရာဆိုတော့တောက်ဖြစ်တဲ့ကိုမာရဇာနဲ့ဆွေးနွေးခန်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့အကိုကြီးမင်္ဂလာပါ။ဟာမင်္ဂလာပါဗျာ။အခုပထမဦးဆုံးမေးခွန်းလေးပေါ့နော်။ကိုမာရဇာရဲ့ဂီတဖြတ်တန်းမှုပေါ့။နောက်ပြီးတော့ကိုမာရဇာရဲ့ဂီတပေါ်မှာယုံကြည်ချက်နောက်တခြင်းလေးတွေရေးဆက်တီးဆိုခံစားမှုလေးတွေပေါ့။ကိုအဲ့ဒါလေးအရင်ဆုံးပြောပြပေးပါ။နေပေါ့ဒီဂီတကိုဖြတ်တန်းလာတာတော့ဟို88လောက်ကလေးကဒီရန်ကုန်မှာဒီ music လုပ်ချင်တဲ့စိတ်နဲ့ရန်ကုန်ကိုစပြီးချီချခဲ့တယ်ပေါ့နော်။ဒါပေမဲ့တကယ်ထွက်ခဲ့တဲ့အချိန်92 93ကြာမှထွက်ခဲ့ရတယ်ဆိုတော့နှစ်ပေါင်းတော်တော်များများဟိုရန်ကုန်မှာအဲ့လိုပေါ့လူလဲနဲ့ဖြတ်တန်းခဲ့ရတယ်ပေါ့လေ92 93ကျောင်းမှာပိုယမဂရက်ဖစ်ဆိုတဲ့အဲဘန်ဝါမောင်းစားထွက်နိုင်ခဲ့တာပေါ့အဲ့တော့ဒါဖြတ်တန်းမှုကိုပြောမယ်ဆိုရင်တော့ဒါပထမဦးဆုံးဖြတ်တန်းမှုတစ်ခုပေါ့နောက်ဆုံးတော့မေးတဲ့ဒီ music ဖန်တီးမှုတွေဘာတွေနဲ့ပတ်သက်လို့ကတော့အစတော့ကိုရီးယားဟိုဒီ92 93မတိုင်ခင်ရဆိုလို့ရှိရင်ဗမာပြည်မှာ copy တွေပဲခေတ်စားတယ် copy ဆိုမှပဲလူရဝင်တဲ့အတိုင်းအတာမျိုးတွေရှိခဲ့တဲ့အချိန်မှာကိုလည်း copy ဆိုခဲ့တာပဲ copy တွေဆိုခဲ့တယ်လမ်းမေးမှာ guarantee လဲလူပြောဝင်သားနိုင်လို့ဘဝဟန်တို့တခြင်းတွေဆိုခဲ့တယ်တီးခဲ့တယ်မကိုရဲသွင်းတယ်ဆိုလို့ရှိရင်တပြိုရဲသားတွေဖြစ်တယ်လမ်းမေးမှာကိုသားနိုင်တခြင်းတွေ play ဝင်သားနိုင်တခြင်းတွေအတူတူဟိတ်ခဲ့ကြတာပဲအဲ့တော့ဘာဖြစ်လဲဆိုကိုရင်ကလည်းဒီ copy တခြင်းတွေပေါ့ဒီ rock ဖြစ်တဲ့တခြင်းတွေကိုပိုကြိုက်တယ်အဲ့တော့တချို့ရှိပါတယ်အဲ့တုန်းကဆိုလို့ရှိရင်ကိုမင်းအောင်တို့ပေါ်တာတွေရှိတယ်ကိုမထားပါတခြားအဆိုတော်တွေရှိတယ်အဲ့လိုမျိုးအဆိုတော်တွေကိုကိုရီးယားသိမ်းမချိုက်ခဲ့ဘူးဒါမှန်းတိုင်းပြောရရင်ဒါပေမဲ့ကိုကဒီကိုသားနိုင်လို့ပလေးဝိုင်သားနိုင်လို့ဘူဘဝန်တို့တခြင်းတွေတော်မကြောင်းရင်တို့တခြင်းတွေကိုဒီကခန့်ဆိုရတာကိုပဲဂုံရှိတယ်လို့ကိုထင်ခဲ့တယ်အခုချိန်လေးလည်းဂုံယူတော့မှာဒါကြောင့်လည်းဒီ rock music ကိုချိုက်တတ်သွားတာပေါ့လေဟုတ်ဒါပေမဲ့အဲ့အချိန်မှာဒီကိုရဲ့သွင်း Evan Chess ဆထုတ်တဲ့အချိန်မှာကိုတိုင်းလည်းပါလာတဲ့ရန်ကုန်ပါလာတဲ့အချိန်ကြတော့မှဒီစောစောပြောတဲ့ဂီတလောကမှာဒီ copy ဆိုတာဘလော့ခက်ခဲလဲဆိုတဲ့ဥစ္စာကိုစတွေ့တာခက်ခဲဆိုတာတခြားဟာမဟုတ်ဘူး။ဘာလဲဆိုကိုယ့်အနေနဲ့ပြောတာ။ကိုယ့်အနေနဲ့ဘာလဲဆိုကိုယ့်အနေနဲ့ကနံပါတ်1ပတ်စံမရှိဘူး။ပတ်စံမပြည့်စုံတဲ့လူတယောက်ဖြစ်တယ်။အဲဒါအဲ့တော့ဘာဖြစ်လဲဆို copy တစ်ခွေလောက်တော့မယ်ဆိုလို့ရှိရင်နံပါတ်1ကဘာကျော်တခြင်းခွေစုရမယ်။နော်။နောက်တစ်ခါဒီ TY ငှားဖို့တော့ဒါဒုတိယပိုင်းပေါ့။ပထမဥစ္စာကဘာလဲဆိုဒီတခြင်းစုတဲ့ပြဿနာအရင်ဆုံးစတာပဲ။တခြင်းစုတဲ့ဆိုတဲ့ခါကျတော့ကိုယ့်မှာဒီခွေကိုသူများလည်းလက်ဦးမှုရအောင်ကြိုပြီးတော့ခွေတွေကိုစုဆောင်းနိုင်ရမယ်အဲ့ဒီတော့ပတ်စံမရှိဘူးဒီသချင်းတွေပြန်လာထောင်ဖို့အတွက်ကက်ဆက်ကောင်းတော်လုံးအိုးမှမရှိဘူးမရှိတဲ့ခါကျတော့စဉ်းစားတယ်ငါဒီလောကမှာငါနေကျင်တယ်သို့တော်လည်းငါဆိုကျင်တာကလည်းဒီလိုသချင်းမျိုးတွေဆိုကျင်တယ်ငါဘယ်လိုလုပ်မလဲအဲ့ဒါတော့မဖြစ်သေးဘူးငါဒီ copy သချင်းတွေကိုငါဆိုမယ်ဆိုရင်တော့ငါပတ်စံမရှိတဲ့အတွက်တော့ငါဒီလောကမှာဘယ်လိုမှသချင်းဆိုမယ်ကိစ္စဖြစ်လာမှာမဟုတ်အဲ့တော့ငါဘာလုပ်မလဲငါဒီလောကမှာနေကျင်တယ်ဘယ်နေရာမှာနေလို့ရမလဲအဲ့လိုစိတ်နဲ့ကောအုံကျူးလေးတွေစပြီးတော့ရေးပြတာရေးပြပြောင်းငါသချင်းရေးဆရာတယောက်နေနဲ့ငါရက်တည်မယ်ရက်တည်ကြည့်ဆိုပြီးတော့သချင်းလေးစပြီးရေးတယ်စပြီးရေးတဲ့အခါမှာဒီလိုသချင်းလေးတွေရေးစုလာပြီးတော့တခါရန်ကုန်ဆင်းလာလိုက်ဝေစစ်ထက်မှာနေတယ်အဲနေပြီးတော့မှအဲ့မှာရှိတယ်အဲ့ကာလာအဆိုတော်ဖြစ်နေတဲ့နာမည်ကြီးတွေလည်းရှိတယ်နာမည်မကြီးတွေလည်းရှိတယ်ကြိုးစားနေတဲ့လူတွေရှိတယ်အုံကျူးဆိုတဲ့အဆိုတော်တွေပေါ့နော်သူတို့ကိုအလကားပေးဖို့တယ်ကျွန်တော်သချင်းလေးဆိုပေးပါဆမ်းမပေးပါနဲ့နံပါတ်လေးတလုံးဒီလောကထဲမှာဒီဆောက်ချင်တဲ့အတွက်ပေးခဲ့တယ်ဒါပေမဲ့တယောက်မှဟိုအချင်းတို့စိတ်ဝင်စားခဲ့ဘူးယူလည်းမဆိုခဲ့ဘူးအဲ့လိုနဲ့ပဲနောက်ဆုံးကိုယ့်ကိုသိလိုက်တယ်အော်တော်ပြီငါသချင်းငါပြန်ဆုံနိုင်တဲ့တတိကျရင်ငါရုံပြန်လာမယ်ဆိုပြီးဟိုတက်ခေါက်ပြီးတော့ပြန်ဆင်းလာလောက်ပြန်သွားတယ်ပြန်သွားပြီးမှဟိုမှာလုတ်ပေါ့နော်ပစံရမယ်အလုတ်မှန်တယ်များယူသားတော့လုတ်ကင်ပြီးတော့မှဒီလောကထဲကိုပုံရင်ပုံရင်မဂရဖစ်နဲ့ပြန်ပြီးတော့ချိချလာတယ်လို့ပြောလို့ရပါတယ်ဖြတ်တမ်းမှုပေါ့ဟုတ်ကဲ့အဲပုံရင်မဂရဖစ်ကလည်းစထွက်လာတာနဲ့ပဲဝုန်းကလေးဆိုပြီးတော့ဟိုပေါက်တာပေါ့နော်အဲ့တော့အခုအဲ့ချိန်ကတော့ဒီ rock guitar ဒီပုံမှာခံယူချက်လေးပြောပြပေးပါဦးအဲ့အဲ့ဒါကတော့သွေးသားကိစ္စလို့ပြောရမယ်ဘာလို့လဲဆိုတော့ကိုရီးယားဒါကြီးက rock baller ဆိုတာကို
မသိခင်ကလေးကဘလော့ကိုကြိုက်တက်နေတာဘာလို့ဆိုတော့ပြောတဲ့အထက်ရှိမှာပါတယ်ကိုရီကဆိုတော့ကျန်တဲ့အဆိုတော်တွေတခြားဗမာပြည်မှာထွက်တဲ့အဆိုတော်တွေအများကြီးပဲအဲ့ကာလကဒါပေမဲ့ကိုရီကပလေးဝိုင်တန်းနိုင်တို့တော်မီကျော်နိုင်တို့ဘူဘူဟန်တို့အဲ့လိုတချင်းမျိုးတွေကိုပဲပို့ဆိုခြင်းတယ်အဲ့လိုဟာတွေကိုဆိုရတာကိုပဲဟိုအားရတယ်ကျင့်တတ်တယ်ကိုကကိုလည်းအဲ့ဒါပြည့်စုံတယ်လို့ကိုစိတ်ထဲမှာထင်တယ်အဲ့လိုအချိန်ကလေးကကိုကမျိုးစစ်ကိုဘာမှမသိခင်ကလေးကကိုကဘလော့ကိုကြိုက်တက်နေတာအဲ့ပြောရလို့ရှိရင်သွေးတွေကဘလော့ကိုကြိုက်တာပါဟိုအပလာကြိုက်ခဲ့တာမဟုတ်ပါဘူးဟုတ်ဟိုဒုတိယအခွေဂမ်ဘီယာမိုဂျိုလာအဲဂမ်ဘီယာမိုဂျိုဆိုရင်ဒီပထမပုံမှန် graphic နဲ့ကိုတော်တော်ကွာသွားတယ်တော်တော်ကို rock စံစံကြီးကိုဖြစ်လာတယ်အဲ့ပုံမှာလည်းပြိတ္တကလည်းဟိုဒူလောဒူလောပေါ့နော်မာရဇာဒီဟိုဘယ်လိုမျိုးလဲပေါ့အဲ့ချိန်မှာဟိုပြိတ္တကွာဒူလောဒူလောဖြစ်နေတာပေါ့အဲ့ဒါအခုဘယ်လိုပြောပြအောင်လဲအဲ့ဒါကတော့ဟုတ်တယ်အဲ့မိကုံမိတဲ့အတွက်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့အမှန်တိုင်းပြောရလို့ရှိရင်ဒီပုံမှန် graphic ဖန်တီးတဲ့ကာလတွေမှာကိုကအင်္ဂလိပ်ချင်းနားမထောင်ဘူးဒါအမှန်တိုင်းပြောတာဘာလို့ original တချင်းကိုရှင်းရှင်းပြောရရင်လုံးဝနားမထောင်ဘူးနားမထောင်ဘူးဆိုတော့သူများဖွင့်တာလောက်ပဲဟိုဘေးကကြားဘူးတာကိုယ်တိုင်ကက်ဆက်ထဲမှာထည့်ပြီးတော့အင်္ဂလိပ်ချင်းကိုကောင်းကောင်းဟိုဘယ်လိုပြောမလဲနားထောင်အောင်ပဲဆိုတော့သိတယ်သို့တော်လဲစောစောပြောတဲ့အာနန်ချက်တွေပေါ့မန်နေပေါ့အဲ့ရာကြီးမရှိတဲ့အတွက်ကိုယ်မခွေလဲကောင်းကောင်းမရှိဘူးကက်ဆက်ကောင်းကောင်းလည်းမရှိဘူးလက်ချင်းနားထောင်ခြင်းလက်ဖိတ်ဆိုင်သွားနားထောင်ရတဲ့ဘဝမျိုးတွေကလာတဲ့အခါကျတော့အင်္ဂလိပ်ချင်းကိုကောင်းကောင်းနားမထောင်ခဲ့ရအောင်အဲ့တော့ဘာဖြစ်လဲဆိုတော့ဒီပုံရိပ် graphic တစ်ခွေလုံးမှာဖန်တီးထားတဲ့ဟာတွေအကုန်လုံးကဗမာတချင်းတွေနားထောင်ပြီးတော့ပြန်ဖန်တီးထားတယ်ဖြစ်တယ်။သူများကအကြားလေးနဲ့ပြန်ဒါပေမဲ့အဲ့မှာကိုယ့်ရဲ့အိမ်မက်ကဘာလဲဆိုတော့ငါပတ်စံပြန်ရှိခဲ့လို့ရှိရင်ငါရဲ့ပထမဆုံးအိမ်မက်တွေခွေတွေအများကြီးဝယ်စုပြီးတော့အဲ့ original တချင်းတွေကိုကက်ဆက်ကောင်းကောင်းတစ်လုံးနဲ့နားထောင်ခြင်းနဲ့အိမ်မက်ပေါ့အဲ့ဒါနဲ့ပုံမှန် graphic ထွက်လိုက်လို့အဲ့လိုပဲမမျော်လင့်မဲနဲ့ခွေကြီးကဒုံးလို့ထွက်ထွက်ချင်းမှာပေါက်သွားတဲ့အခါမှာကိုပတ်စံရလာတယ်ပတ်စံရလာတဲ့အခါမှာပထမဆုံးစပြီးလုပ်တဲ့အလုပ်ကအဲ့ဒီအလုပ်ပဲအဲ့ဒီစောစောပြောတဲ့ original ခွေတွေကိုလိုက်ဝီဝယ်စုတယ်ပဋိိနဲ့ပြန်ပြီးတော့ကိုမမီခဲ့တဲ့တချင်းတွေအကုန်ပြန်နှားထောင်တယ်လက်ရှိ current ဖြစ်နေတဲ့တချင်းတွေကနေပြီးဟုတ်မမီခဲ့တဲ့တချင်းတွေအကုန်လုံးပြန်နှားထောင်တယ်နောက်ဆုံးအဲ့ခွေပုံပေါ်မှာအိတ်ချင်တဲ့စန္ဒပေါ့နောက်ဆုံးတကယ်အိတ်ခဲ့ရတယ်အဲ့ခွေပုံပေါ်မှာပဲတန်တီတန်တီအဲ့ခွေပုံခွေကိုဖွင့်ပြီးတော့အဲ့ခွေပုံပေါ်မှာအိတ်ပြီးတချင်းတွေနှားထောင်လာတယ်အဲ့အချိန်မှာလူကဘာဖြစ်လာလဲဆိုတော့ကိုယ့်ကိုယ်ကိုပြန်သုံးသပ်မိတယ်အဲ့ဒီအချိန်ပြန်နှားထောင်တဲ့အခါမှာဟာငါရေးခဲ့တဲ့တချင်းတွေကလိုအပ်ချက်တွေအများကြီးရှိနေပါလားဆိုတော့ကိုသိလိုက်ရတယ်အဲ့ချိန်ကျတော့မှကိုရေးပြီးသားတချင်းတွေဂမ်မီယာမိုဂျိုဒုတိယဝေထွက်တော့မယ်ဆိုတဲ့အချိန်မှာပြင်ဆင်ထားပြီးသားတချင်းတွေကိုပြန်ပြီးမိုးမှန်ရတယ်ဟုတ်ဒီတချင်းတွေကိုပြန်ပြီးတော့ပြန်လစ်လာတယ်ပြန်စစ်ရတယ်ပြန်စစ်တဲ့ခါမှာတချို့ကလည်းပြန်ရတယ်ဟာဒီချင်းကတော့နည်းနည်းလိုနေတယ်ဒီလိုတဲ့ဥစ္စာကိုဒီဘက်ကနားထောင်ထားတဲ့အားနဲ့ပြန်ပေါင်းပြီးတော့မှဂမ်မီယာမိုဂျိုကိုပြန်ဖန်တီးလိုက်တယ်အဲ့ချိန်မှာလုံးဝဟာရတယ်ပုံမှန် graphic နဲ့ဂမ်မီယာမိုဂျိုကြီးလုံးဝဟာတယ်တော်တော်ဟာတယ်ဟုတ်တော်တော်ဟာတယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့လိုဟာခြင်းအားဖြင့်ဒုတိယဝေဂမ်မီယာမိုဂျိုထွက်လာတဲ့အချိန်မှာပရမကိုရဲ့အရှိန်နဲ့ရောင်းတော့ရောင်းရတယ်ဒါပေမဲ့ခွေကမအောင်ဘူးရက်သွားတာဟုတ်ပြီလားခွေရက်သွားတာရက်သွားတာမှတနှစ်လောက်ခွေကလုံးဝမျောသွားတာပုံမှန် graphic ဖြစ်တယ်ဂမ်ဘီယံဘူးဂျိုးလက်ကြားလက်ကြားမရင်းစားဆိုတဲ့လူတွေနားမလဲဆောဆောကကိုစိတ်ကပြောတဲ့ဟာလေပေါ့ဘာဖြစ်သွားတာလဲပထမပုံစံမဟုတ်တော့ဒုတိယပုံစံကြီးတခြားတက်တက်ဖြစ်တဲ့ခါကျတော့အဲ့မှာအဲ့ခွေကလုံးဝမရောင်းဘလို့တော့မရောင်းရလဲဆိုလို့ရှိရင်ဟိုအဲ့တော့ကဂျာနယ်မှာပေါ်သေးဘူးဟုတ်မဂ္ဂဇင်းခင်မှာမဂ္ဂဇင်းခင်မှာမဂ္ဂဇင်းchannel list เนี่ยไอ้ชอบเปาะเนี่ยแมกกาซีนเนี่ยมาไอ้ยีเนี่ยซาวมาเลยบาเลยဆိုလို့ရှိရင်ကို့ဓာတ်ပုံကြီးသုံးပြီးတော့မထစ်ချုံနိုင်တော့တဲ့ဂမ်ဘီယာမိုဂျိုးလို့ဘာလို့ပါတမလားဩမှန်တယ်ဗျာအဲ့လိုဖြတ်ရိုက်တာဒါပေမဲ့ကျွန်တော်တို့ဟိုဟိုကျွန်တော်တို့လေ listener ပေါ့အဲ့ချင်အဲ့ listener အချင်းကကျွန်တော်တို့လေဒါပေမဲ့ကိုမရဆာအခွေတွေကကျွန်တော်တိတဲ့လောက်ကတော့ဒီလိုပဲတွားနေတာပဲအမြဲတမ်းအေးပေါ့ဒါပေမဲ့ဝုန်းနဲ့ဟိုတောက်တောက်တာမျိုးမဟုတ်ရင်တော့မဟုတ်ဘူးလေတို့ပေမဲ့အများကြီးရောင်းရနေတာပဲမှန်တော့မဟုတ်ဒါကတော့ဟိုဒုတိယခွေမှာနည်းနည်းချက်ချင်းတိတ်ဆက်ချင်းွားတာပေါ့ချင်းွားအဲ့လိုဖြစ်သွားတယ်အဲ့လိုဖြစ်တစ်နှစ်လုံးလို့ဖြစ်သွားတယ်တစ်နှစ်လောက်လွင့်သွားတာမှန်တယ်ပြောရင်ဟာသွားပြီွာလို့အဲ့ဒါဘယ်လိုဖြစ်တာလဲမသိဘူးဒါပေမဲ့ကိုယ့်ကိုကျင်တတ်တယ်အဲ့ကိုယ့်ကိုကျင်တတ်တဲ့အချိန်မှာတစ်နှစ်လောက်ရှိတော့ဘာဖြစ်လဲဆိုတော့ဒါရိုက်တာတန်းဖေလေးအခုတော့ဆုံးပါသွားပါပြီနော်ကိုကိုလိုမနလေးစားပါတယ်ဒါရိုက်တာတန်းဖေလေးအဆိုတော်လဲအဆိုတော်ဆိုတော့ဒါရိုက်တာကိုတန်းဖေလေးကတဝိန်ကိုရောက်လာတယ်ရောက်လာပြီးတော့အာညီလေးတဲ့ဟာဦးပြေလားဘာညာလဲဆိုပြီးသူ့ကိုအိမ်မှာအဲ့ခံတော့အဲ့ခံပြီးညီလေးတဲ့ကိုအဲ့လိုလိုပဲညီလေးသချင်းလေးတွေကိုတုံးကျင်တယ်တဲ့ဒီအဲ့တော့ဗီဒီယိုခက်ပေါ့ဗီဒီယိုခက်မှာဗီဒီယိုသချင်းလေးတွေပြန်တုံးကျင်တယ်ဟာဦးပြေတုံးဘယ်ချင်းဘယ်ဟာကိုတုံးကျင်တာလဲအဖိုးဦးအကိုကတပုတ်တည်းမဟုတ်ဘူးဟုတ်လေးငါးဖို့သုံးညင်တာဟာဟုတ်ပြီကဲဟုတ်ပြီဘယ်တချင်းတွေသုံးညင်တာလဲဆိုတော့အဲ့ဒီဒုတိယထွက်ထားတဲ့ခွေတွေကတချင်းလေးငါးဖို့သူသုံးညင်ပါလေဆိုတော့ကိုနည်းနည်းအံ့ဩသွားတယ်ဟာဟုတ်ပြီခွေကြီးကပေါက်ထားတာမဟုတ်ဘူးဟုတ်ဘူးလေအဲ့ထက်တချင်းတွေကိုကြိုက်လို့ပါပြီးတော့အဲ့ထက်မှာ
ူသုံးချက်တစ်ချက်လေးပုတ်ရှိတယ်ဘာလဲဆိုတော့အသေးလေးတို့ညနေချက်ဟောဘာလဲအဲ့ချက်အသေးလေးဆိုရင်ဘာလဲဟွာလားမသိဘူးเนาะကိုသချင်းကိုတော့မေ့နေပြီအသေးလေးဘာလဲဟိုထားပါတော့ကောင်းတယ်မသိတော့ဆုံးရှုံးသွားတော့မလားဆုံးရှုံးသွားတော့မလားဆိုတော့အသေးလေးဆိုတဲ့တချင်းအဲ့အသေးလေးကလည်းအဲ့တော့လုံးဝလူမသိသေးဘူးပြီးတော့အဲ့တန်တရားနဲ့ချင်းနေမယ်ဆိုညှော်နှင်းချက်ဝေအဲ့တချင်းပြီးတော့ तू သုံးလေးပုတ်ပဲ तू အဲ့ဒါလေးတွေသုံးခြင်းတယ်ဆိုပြီးတော့ तू သုံးလိုက်တယ်ပေါ့နော် तू ဇလန်းအဲ့ဇလန်းတော့အဲ့တော့တွေးတော်မှထင်လင်းဘွားပဲရှိအောင်မထင်းတယ်စုလိုက်နေရတော့နာမည်ကြီးနေပြီအဲ့မှာအဲ့မျက်ရည်များနဲ့မနှမ်းပါနဲ့ဆိုတော့ဗီဒီယိုဇာတ်ကားလေးထဲမှာအဲ့ဆိုပြောတယ်မင်းသားတွေးရအဆိုတော်အဆိုတော့ तू အခုချင်းနေဆိုတာပေါ့ဆိုပြီးတော့မှ तू ကသူ့မှာလက်ချောင်းကင်စာရှိတယ်အဲကော်မလေးသူတရမ်းချစ်တဲ့ခါကျတော့ तू ကဟိုဘယ်လိုပြောမလဲဟိုထင်လွှဲအောင်ပေါ့ကော်မလေးကိုသူ့ကိုယူပြီး तू ဒုက္ခရောက်မှာရောက်မှာဆိုတော့ तू အဲ့တခြားဆော်လိုက်တယ်တွဲပြပြီးတော့အထင်လွှဲအောင်လုပ်လိုက်တဲ့ခါမှာကော်မလေးကသူ့ကိုထင်လွှဲပြီးတော့ तू မုံသွားပြီနော်နောက်ဘဲတွေဝင်နေ तू အင်းတော့အင်းတော့ကြောက်သွားတယ်အဲ့အချိန်မှာသူ့ရဲ့မင်္ဂလာပွဲမှာအဲ့မှာတွေးရ तू ကတန်ရရနဲ့ချင်းနေမယ်ဆိုတော့တချင်းလေးကိုအဲ့မင်္ဂလာဝဲမှာလာဆိုရင်လည်းသူအဲ့မှာစင်ပေါ်မှာလည်းရှော်သွား။ဟော။ရှော်တော့ခွေရလည်းတအားမိုက်တယ်။ဇလန်းကလည်းအရင်ကောင်းတယ်။သူကလည်းအဲ့ဒါကိုတဲထားတာ။အဲ့မင်းသမီးကလည်းတဲတဲ။အသေးလေးကိုသူကအဲ့ကြောင့်ယူလာ။မင်းသမီးနာမည်ကလည်းတဲတဲ။တဲတဲဆိုတော့အသေးလေးပါညာအဲ့အဲ့မျိုးပေါ့။အဲ့ဆိုတော့ဒီခွေကဟုံးသူလည်းထပေါက်ပေါ့။ဒီဘက်ကကံမရမိုးကြီးတနေ့လောက်မျောနေတဲ့ကံမရမိုးကြီးကအဲ့ကြောင့်မထပေါက်တာ။ပြောလို့ရှိရင်စောစောပြောတဲ့ဟိုမော်ရီဇာခွေတွေကဟိုအုံးဆိုဘယ်တော့မှမပေါက်ဘူးအီအီနဲ့တော့ဘယ်တော့မှတွားနေတယ်ပေါ့အဲ့လိုပဲဆိုတာကတော့ဟိုနောက်ပိုင်းကျမှပြောတဲ့စကားပါအဲ့ဒါဒုတိယခွေမှာဖြစ်တဲ့ပြဿနာအဲ့လိုတတင်းလောက်မျောသွားပြီးတော့မှအဲ့ဒီမျက်ရည်များနဲ့မနှမ်းပါနဲ့ဆိုတဲ့ရုပ်ရှင်အဲ့ဗီဒီယိုစကားလေးကြောင့်ဒီကံပြန်ဘိုးကျိုးကပြန်ဖြစ်လာပြီးတော့မရိစားအသက်ပြန်ရှင်လာတာနှုတ်မဆိုအဲ့မာကတ်လက်သွားပြီအဲ့အဲ့ဒါတမိုင်းကြောင်လေးတစ်ခုပေါ့I'm a bother. Then I'm too high on pillow bar.